တရားပဲနာကြတရားပဲနှလုံးသွင်းကြခဏ1383ခုနှစ်ကဆုံလာဇန်24ရက်နေ့နာနေ8:20မိနစ်အချိန်ပခုတ်ကူမြို့ပြမမုဂ္ဂဝိပဿနာဓမ္မအရိတ်တာ415ကျင်းမြောက်လက်စဉ်9ရက်အလုစကံဘွေကျင်းမြောက်နာနေအချိန်တရားဘွေဆိုတော့ဖျားရှင်ကိုရမြထားတော်မူခဲ့တဲ့ဓမ္မခန္ဓာများကိုဆရာထားပြီးတော့ဘုန်းကြီးတို့နဲ့တကွအခုတရားနာကြတဲ့တရားဓမ္မတို့အပါအဝင်ကျွတ်တဲ့ကျွတ်ထိုက်တဲ့တတ္တဝါမှန်သမျှကိုအပေစင်းရဲ့တန်တရားစင်းရဲ့ကကျွတ်အောင်လွတ်အောင်ကဲတင်းသွားတော်မူတဲ့ယဟန္တာတစုဖြစ်တော်မူသောကျေးဇူးတော်ရှင်အက္ကမဟာပန္တိတမောဟုတ်ဆရာတော်ဘုရားကြီးဖျားချင်းကုသလေလုပ်ပြီးတော့ခန္ဓာညာရောက်သစ္စာဆိုင်အောင်ဆုံးမဟောကြားသွားတဲ့တရားများကိုဥထိတ်ထားလို့ဒီဥပနိတိယအတိုင်းပဲအခုတရားနာကြတဲ့တရားဓမ္မအများကိုတရားနဲ့ပဲကျေစုပြုကြပါသူဆိုတော့တရားဓမ္မအများရှိဥစွာသိဖို့ကဥပရိစ္ဆသမကူဖြတ်နိုင်ရင်နိဗ္ဗာန်ကိုရတယ်လို့မှတ်ကြဥပရိစ္ဆသမုပ္ပါကုကိုဖြတ်နိုင်ရင်နိဗ္ဗာန်ရောက်ပါဘုရားနိဗ္ဗာန်ကလည်းဒီတခါဒီဆရာဒီတခါဒီတွေ့ကြတော့မှမရလည်းဘူးဆိုရင်အလွန်အလွန်ကိုဝေးသွားမယ်မှတ်နော်ဝေးသွားတဲ့ကဘလို့ဝေးတယ်ပြောနေအယူတောင်လို့ကွန်အဝေးလိမ့်မယ်တကယ်လို့နိဗ္ဗာန်မရရင်ဥမဥရမယ်နာရမယ်သိရမယ်ဆိုတဲ့ဒုက္ခတွေကဆက်ပြီးတော့သေးသေးသွားလိုက်တဲ့အယူတွေဆိုတာလေးရက်တဲ့လေးရက်ဆင်းလို့ဖြစ်တောင်းကြီးရမှာတဲ့မှန်ပါဗျာဒါလူတယောက်ရဲ့အယူကိုနော်မှန်ပါဗျာတဘွားရလိုက်တစ်ခါသေးလိုက်နောက်တဘွားရလိုက်တစ်ခါသေးလိုက်နောက်တဘွားရလိုက်တစ်ခါသေးလိုက်နဲ့အဲ့လူရတဲ့အယူတွေကိုများစုပုံထားမယ်ဆိုရင်နဲ့လူတယောက်ရဲ့အယူဟာဝိပုလ္လတောင်းကြီးလောက်ရမယ်ဝိဝလတောင်ဆိုအယူတို့လေးရတဲ့လေးရစီရှိတဲ့တဲ့အယူတောင်လေးပုံလေးဆိုတဲ့ကချမ်းသာမဲ့သဘောလားဆင်းရဲမှာလားဆင်းရဲမှာဒါပြီးဆင်းရဲခြင်းမှလွတ်ချင်ရင်အယူတောင်လေးပုံမဲ့စက်ကြီးသိမ့်မှတော်တော်မှာအယူတောင်လေးပုံစက်ကဘယ်ချင်းမှသိမ့်မှတော်ဘုရားဆိုရင်ဖြင့်ခန္ဓာမရတဲ့နိဗ္ဗာန်ရတော့အယူတောင်နယ်ဘုရားဆက်သိမ့်မှာပေါ့နိဗ္ဗာန်ရခြင်းလေပရိစ္ဆသမုပ္ပါဖြတ်မှနိဗ္ဗာန်ရမှာနော်ပရိစ္ဆသမုပ္ပါဆိုစီမှာအာယုန်ဒွာယတိုက်တိုင်းတိုက်တဲ့ဘိုးရဲဓမ္မရီဟာပရိစ္ဆသမုပ္ပါပဲကိုစဝဲကြီးကနားလဲအောင်လို့ပုံစံပြတာနော်တကယ်သဘာဝလက်တွေ့ကိုပြောကြမယ်ဆိုရင်ညီလေးညီစိတ်ပေါ်တဲ့ဒါပရိစ္ဆသမုပ္ပါပဲ။ကျားလည်းကျားစိတ်ပေါ်တဲ့ဒါပရိစ္ဆသမုပ္ပါပဲ။နန်းလည်းနန်းစိတ်ပေါ်တဲ့ဒါပရိစ္ဆသမုပ္ပါပဲ။ဒါဖြင့်ကျုပ်တို့ပရိစ္ဆသမုပ္ပါကြီးကအာယုန်ထွားရတဲ့တဲ့ခန္ဓာတွေကလေးလေသွားတာပဲ။လေးရင်နောက်ဆုံးပြည့်ရဒုက္ခခန္ဓာသသမှုရောဒုက္ခအစုကြီးရပြီးတော့အယူတောင်လူကုန်းနဲ့စာကြီးခင်းဥမှာတဲ့ဆိုင်တာဖြင့်ပရိစ္ဆသမုပ္ပါပြမှာနိဗ္ဗာန်ရမယ်ပရိစ္ဆသမုပ္ပါဆိုတာကပေါ်ရခန္ဓာဓမ္မဆိုတော့ဒီဓမ္မကိုအမှန်မြင်ရင်ပရိစ္ဆသမုပ္ပါပြတ်တယ်လို့မှတ်ကြကျုပ်တို့အခုပရိစ္ဆသမုပ္ပါဆက်ချင်းအကြောင်းရင်းကပေါ်ရဓမ္မကိုအမှန်မမြင်တော့ပဲနဲ့ဒါသားဒါသမီးဒါလင်ဒါမယဒါအမိဒါအဖေဒါရွှေဒါငွေနဲ့အဲ့လိုမြင်တဲ့အတွက်ပရိစ္ဆေကဆက်ဆက်သွားတာမှန်ပါဗျာ။ဒါပရိစ္ဆေကအမှန်ဆိုတာခင်ဗျားတို့ရဲ့ဓမ္မပေါ်ခြင်းတဲ့ဓမ္မပေါ့ဖြစ်ပြီးတော့ပြက်တာဟုတ်မှန်ပါဗျာ။ပေါ်ခြင်းတဲ့ဓမ္မပေါ့ဖြစ်ပြီးတော့ပြက်တာဟုတ်။ဒါကညံမြဲလုံးနဲ့ကြီးမှရမယ်တရားနော်မှန်ပါဗျာ။အဲ့လိုဖြစ်ပြီးပြက်တဲ့ဓမ္မတွေပေါ်တိုင်းပေါ်တိုင်းဖြစ်ပြက်ဖြစ်ပြက်လို့သိသွားရင်ပရိစ္ဆေကပြက်တာပဲဖြစ်ပြဖြစ်ပြလို့သိသွားရင်ပရိစ္ဆသမုပ္ပါဒ်ကြဆိုရတဲ့လက်ငင်းအကျူပြီးတာကတော့ဒုက္ခပရိဒီဝဒုက္ခဒေါမနတဥပါယတလို့ဆိုတော့
ပရိသတ်မပြတ်တဲ့ပုဂ္ဂိုလ်မှာသုက္ခငြိမ်းနေတဲ့ဒုက္ခငြိမ်းနေတဲ့ပရိဒေဝငြိမ်းနေတဲ့ဒုမနတငြိမ်းမယ်ဆိုတော့ဥပါယတငြိမ်းမယ်ဆိုတော့ချမ်းသာတဲ့သဘောရသွားတာပေါ့ပရိသတ်မပြတ်ရင်ချမ်းသာတဲ့သဘောရမယ်အဲပရိသတ်သမုပ္ပါမပြတ်လို့စိတ်ရင်ဖြင့်ဆင်းရဲတဲ့သဘောအယုတုံလို့ပုံမှာပေါ့ဆင်းရဲပါဗျာဖြစ်ပြရှိရတယ်မယ်ဆင်းရဲပါဗျာဖြစ်ပြရှိရဲဆိုတော့ ရုပ်ရှိတော့ကာယနုပါဒနာဝေဒနာရှိတော့ဝေဒနာနုပါဒနာစိတ်ရှိတော့စိတ်တနုပါဒနာသင်ညာသင်္ခါရရှိတော့ဓမ္မနုပါဒနာလို့သတိပြန်၄ပါးဘုရားကဝေဖန်များသနော်အဲဒီသတိပြန်၄ပါးမှာလေတဲ့တာမုအထက်ကရာဆရာနဲ့ရှင်သာရိပုတ္တရာဂုရုမြတ်ကြီးကျုပ်တို့သတိပေးသွားတာက စိတ်ရှိတဲ့ဟာလေအကောင်းဆုံးပဲလို့မှတ်ကြရတယ်။ဘာကြောင့်အကောင်းစိတ်ပုံမှာကျွတ်ငါဆွေးများတာဦး။စိတ်ပုံမှာငါဆွေးများတာပဲ။ကြီးလေကျွတ်အေးရာကမှာမနူတွေငါမဆန်းနေဆိုတာပဲပေါ်ပေါ်လာတယ်။ဒါငါငါမြင်တာပဲငါကြားတာပဲပေါ်လာတာပဲ။ဒါစိတ်ပုံမှာငါဆွေးမများဘူးလား။ ငါဆွေးများလို့ငါပြုတ်မှဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်မှသောတာပန်ဒီမှာသောတာပန်ဒီမှသရကံအနာဂံရဟန္တာအချက်မဲ့တိတက်ကြရမှာပေါ့သောတာပန်မှမသိတယ်အချက်မဲ့တက်လို့မရဘူးဒါကြောင့်ရှင်သာရိပုတ္တရာနဲ့သံမုဋ္ဌကဆရာကအောက်မဲ့ဆွေသောတာပန်ဒီပြီမှအချက်မဲ့တက်ရမှာဖြစ်တဲ့အတွေ့အဲ့ အောက်မဲ့သောတာပန်ဒီပြရအောင်ကြိုးစားကြရမယ်လို့ဆုံးပါတယ်နော်။ဒါပြီးကျွတ်စိတ်ရှိရမှာပေါ့။သာရှိရမယ်။စိတ်ရှိပါဘူး။သောစိတ်ရှိတယ်မယ်ဆိုတော့ခင်ဗျားတို့ကျွတ်ပြောဖို့ပဲ။ဒီစိတ်ကြီးရဲ့ဖြစ်တဲ့ပြတဲ့ကိုလေကျွတ်ကပြောခဲ့ပြီလေ။အဲမြင်နေမြင်စိတ်ဖြစ်တယ်။နောက်တော့ကအလန်းလာတယ်။မြင်စိတ်ပြကြားစိတ်ဖြစ်တယ်။နောက်တော့ကအနံ့လာတယ်။ ကြာစီပြမြင်နန်းစီဖြစ်တယ်နောက်တော့ကယုတ္တနာမှာတွေးသိလာတယ်တွေးသိဖြစ်ပြီးညင်းနေစိတ်ပြတ်သွားတယ်ဒါပြင်ဒီစိတ်တည်လည်းဖြစ်တယ်ပြတယ်ဆိုတာလည်းညင်းစရာအကွက်တစ်ချက်မှမရှိဘူးနော်ဒါပြင်ယုတ္တစိတ်သာနုပါဒနာရှိကြပါစို့နော်ဒါပြင်ယုတ္တစိတ်သာနုပါဒနာရှိလိုက်တော့ယုတ္တစိတ်ကိုဝေဖန်လိုက်တော့ဆက်သုံးမျိုးပြလာတယ်စိတ်ကိုဝေဖန်လိုက်တော့ အင်းတွေကနှစ်ယောက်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 ကနှစ
Desi dia boleh ni ano? Ika tu, ika si dia sama juga lupiaga suro. Minuta nama ada sih ada jima ada sih pepsi dapat ada. Ada jima. Tapi sih masih gak belau dia. Sedung sih. Tuh caka caka pepsi pepsi dia dia ni lupa. Sih dia miaji lupa rano. Tapi hari sedung sih kalau niya mayu, aci mayu, bungsa mayu. Ayo dah ada yang pula sih dia ber. Niyale, acingle, pungzane, bukule. Tapi lumbang lumbang macam kan dia sih dah bo. Lumbang lumbang macam kan dia. Eh, lima panalu, kuku tenarai kuku miaga. Sih dia sih kumilu angshu kulure.
ီတဲ့စိတ်ကိုမလို့အောင်ရှုရမယ်အမလို့အောင်ရှုတဲ့နေရာမှာဘုရားကဇဏပရကလျာဏီအမိတ်ပြဥမာပြပြီးဆုံးမသွားပြန်တယ်နော်တိုင်းပြည်ဒီပြည်မှာတဲ့သိမိတ်ကြတဲ့ရာဇဝတ်တရားကြီးတယောက်ရှိတယ်တဲ့ရာဇဝတ်သားကသိမိတ်ကြပြီးသားပေါ့တဏ္ဍရှင်မင်းကြီးကသိမိတ်ကြပြီမဲ့လေသူမသက်ရှင်ဘူးနော်မသက်ရှင်တော့အဲ့ဒီသိမိတ်ကြတဲ့ရာဇဝတ်တရားရာဇဝတ်သမားကိုရှင်မင်းကခေါ်ပြီးတော့ကိုင်မင်းကတော့သိရမယ်သိမိတ်ကြပြီသားလူပဲကွာတဲ့သူတို့သူကအလကားလူတိတယောက်ရဲ့အသက်ကူတို့မသက်ရှင်ပါဘူးအဲ့တော့နောက်အလုတစ်ခုတို့ခိုင်းမယ်အဲ့ဒီအလုကအောင်မြောင်လုပ်နိုင်ရင်မင်းကမသက်ဘူးမအောင်မြင်မြင်သက်လိမ့်မယ်ရှင်မင်းကရှင်မင်းကနော်ဘုရားသိမင်းကြပိသရာသုသားကလည်းသူကအောင်မြောင်လုပ်နိုင်အသက်ပြီးကချမ်းသာရမယ်ဆိုတော့အကိုင်းအရှင်မင်းကြီးကျင်းတော့ခိုင်းမှလုပ်ပါမယ်ပေါ့ဒါဖြင့်ဒီလူရှိတယ်ကွာတဲ့ဟိုဘက်အရှိဘက်ကွင့်မြင်နေမှာဇဏပရကလျာဏီဆိုတဲ့မင်းသမီးကအငိမ့်မင်းသမီးကအငိမ့်ကနေတယ်ကွာတဲ့အဲ့ဒီအငိမ့်မင်းကြီးကလည်းအသံကောင်းအပြောကောင်းအဆူကောင်းအကကောင်းဆိုပြီးတဲ့ကြီးကလည်းဝဝကွယ်စုမှုပေါ့အောင်များတဲ့ပြီးတဲ့ကြီးပေါ့လေမင်းအဲ့ဒီပြီးတဲ့ကြီးတဲ့ကူတဲ့ဟောဒီမှာဇလုံးတစ်ခုတည်းစီအပြည့်ထက်ပါကွာတဲ့အပြည့်တဲ့အဲ့ဒီစီခွက်ကြီးကိုင်းပြီးတော့မင်းပိဋကထဲတွူရမယ်တဲ့တွူလို့မင်းစီမဖိတ်အောင်တွူနိုင်ရင်အသက်ပြင်းချမ်းသာရရမယ်မတတ်ဘူးတဲ့အဲစီဖိတ်ရင်တော့မင်းနောက်ကသူသက်ရပြန်၅ရောက်ငါချက်လိုက်မှာတဲ့ဖိတ်တယ်ရှင်တတ်မှာပဲတဲ့သူသက်ရပြန်ဘယ်နှရောက်တဲ့ခန္ဓာ၅ပါးသူသက်ရပြန်နော်ဒီတော့အသက်ခံရမယ်ရာသုသားကလည်းနောက်ဆုံးပြီးအလုပ်ဆိုတော့ကံကျင်တော်ကျူးစားမှာဗျာစီကွက်တာချက်ပါတော့စီအဲ့ဒါစီမပြေအောင်ခံရမှာနော်အဲ့တော့အဲ့ဒီအငိမ့်ဝဲတဲ့တွူးမဲ့ကြံတော့အငိမ့်စင်ရှိမှလည်းအရေးဆိုင်ရင်ဆိုင်ကရှိတယ်အဲ့ဒီရေးဆိုင်ကြီးလည်းရေးသမားတွေကစူးပြီးတော့အလွန်တောင်းညံ့တဲ့ဆိုင်ကြီးတဲ့အဲ့ဒီဆိုင်ကရှိကဖြတ်ပြီးတော့အငင်းခွဲတဲ့ဝင်တွေ့အောင်ပါနော်ရှိကလည်းဇလုံးတွေကအပြည့်နှကန်းရင်းနဲ့အငီးမဖြစ်အောင်ခင်ရဆိုတော့တော်ကျူးစားရမှာမဖြစ်အောင်ခင်မဲဆိုတော့ခင်ဒီတော့မှစီဝဲကြီးတဲ့စီရီထဲလို့နောက်ကလည်းသူသားကြွန်၅ရောက်ကလိုက်လို့ပထမအရက်ဆိုင်ရှိဝင်တော့အရက်သမားတွေကအရက်သမားချင်းအချင်းချင်းဆိုတော့ဟုတ်ပြောဒီပြောဟိုဆိုဒီဆိုနဲ့စီမဖိတ်အောင်သူမနေကျူးစားပြီးတော့ကြိုက်နေရတာဟုတ်ဖိတ်လိုက်ရင်လည်းနောက်ကသားမှတတ်တော်မှာဟုတ်အဲကျူးစားပြီးတော့အညစ်အရေးဆိုင်ရှိကနေစီမဖိတ်အောင်ကြိုက်ပြီးတော့ဖြတ်လာတော့အညီဝဲရှိလေရောက်ပါလူပိဋကထဲကိုတွေ့ရတော့မှာပိဋကထဲကိုတွေ့ရတော့မှာဒီတက်ကလေးကြည်ကြည်တူးနော်မှန်ပါဗျာအဲကိုခါကိုအငိမ့်ကြည့်နေလူကနောက်ကလူကြီးဆိုင်ပါမလားမှန်ပါဗျာအဲနောက်ကလူကြီးဆိုင်နောက်ကလူကတို့ရှိကလူကလူဆိုင်တို့ဖိတ်ကုန်မှာပေါ့မှန်ပါဗျာဒါပေမဲ့ရာသွေးသားကတော့စီမဖိတ်ရင်အသက်ကြီးကချမ်းသာရရမှာဆိုတော့သူကစီခွက်ကြီးကိုင်းပိတတ်တဲ့တူးလိုက်ပိတတ်ကလေးတခါလေးရှိအလုံးလိုက်နောက်ကတူးလိုက်ပြီးကတူးလိုက်အဲ့ဒါကျူးစားပြီးတော့ပြီးသက်ကြီးတွေတွေ့လိုက်ဆိုစီမဖိဖိအငိဝဲရဲ့အလေရောက်ပါတယ်စီမဖိဖိအငိဝဲအလေကိုရောက်ပါအဲ့တော့ခင်ဗျားတို့မှလည်းဖြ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 ည်းလို့ရှုတော့မလွတ်အောင်ရှုနိုင်လို့စီမဖိတယ်လို့မလွတ်တော့မလွတ်ပဲရှုရင်ဖြည်းဖြည်းဒီလေတန်းလဲမြင်ရောအငိဝဲအလေရောက်တယ်နဲ့သူတည်းဖြစ်ပြတည်တတ်မြင်ရင်ယထာကုတ္တဉဏ်ရပြီပေါ့ပါပါဘာဉဏ်ရတယ်ယထာကုတ္တဉဏ်ဆိုတာဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်လို့ဘုရားကဟောတယ်နော်ဟုတ်တိုင်းမှန်စွာကျွတ်တုကအခုနေကြတာဟုတ်တိုင်းမှန်စွာမသိဘဲနဲ့နေတဲ့လူကြီးဟုတ်ဖြစ်ပြရှိတာကိုဖြစ်ပြမမြင်မဲနဲ့ကျွတ်တုက
ပါမြင်လိုက်သမီးမြင်လိုက်အမေမြင်လိုက်အဖေမြင်လိုက်မယားမြင်လိုက်ဇနီးမြင်လိုက်ရွှေမြင်လိုက်ငွေမြင်လိုက်နဲ့ညင်တာဟုတ်ပါဘူးခင်ဗျာကြည့်ပြမြင်တာဟုတ်ကလားဟုတ်ပါဘူးခင်ဗျာဟုတ်ပါတယ်သူတို့ကဖြစ်ပြကျုပ်တို့ကဖြစ်ပြကိုရွှေ့ချင်းနေတာဟုတ်ပါဘူးခင်ဗျာဖြစ်ပြကိုကျုပ်တို့သာသမီးချင်းနေတာဟုတ်ပါဘူးခင်ဗျာ ကျုပ်တို့ကအဲ့ဒါသာသမီတွေကိုဖြစ်ပြကိုဖြစ်ပြလို့မလဲသားလို့သိလိုက်တော့ဖြစ်ပြမင်းနဲ့ဖြစ်ပြပြောက်နေတာပေါ့မှန်ပါဗျာအခုတော့စီမဖြစ်အောင်ကြိုးစားပြီးတော့ကင်ပြီးတော့တိုးလိုက်တဲ့အငင်းဝဲအလင်းလေးရောက်တော့စီမဖိတ်ဘူးနော်မှန်ပါဗျာသူကလည်းစီတဲ့မိတ်မဲ့ဖြစ်ပြကလည်းမလွတ်အောင်ရှုမှသာစီကမဖိတ်ပါမှန်ပါဗျာလူရင်တော့ဖိတ်ပါပဲ ကျင်းရပြီနော်ကျင်းပါရဲ့ဒီမှာလဲခင်ဗျားတို့အငင်းဝဲတဲ့ကတို့ရမှာမှန်ပါဗျာအငင်းဝဲကတို့ရမှာပါဗျာအငင်းကဖဲရှိတော့မရှိတဲ့နေရာပြောအောင်ကျုပ်တို့လက်သေးသေးကတော့ကလိုက်ပြသည်ဟိုဒီလိုက်ရင်လည်းအပိုးသိမှချင်းနေဝါတွန်းကြတော့သူတို့ပဲအငင်းကြည့်သေးတာပဲမကြည့်ဘူးလားတော့ကြည့်ပါဗျာဖုတ်ကြလိုက်။ ဒီကတခါတခုကသွန်သမိတ်ကလေးဖျားဝဲသွားကိုသူကလည်းသမိတ်ကလှုပ်ချင်တဲ့သူတို့ကသမိတ်ကလှုပ်ချင်တယ်သမိတ်ဘုကသွားချင်တာဘူးသမိတ်ဘုကသွားချင်မှာပေါ့အငင်းကကြည့်ရမှာဟောရှင်းရပြီနော်ဒါကြောင့်မင်းနဲ့အာယုန်တက်လင်းကန်နေဆိုရင်ပွဲတွေသွားကြည့်ညတို့တန်ခိနန်းနဲ့နေတဲ့ပွဲတွေဆိုရင်ဒီကရင်နေပဲမြင်ရတယ်ခုံကြီးကြောင့်နေတဲ့ပွဲကခုံကြီးတွေမြင်ရမှာပေါ့ဗျာ ရှင်းရပြီနော်။နောက်ဒီလိုက်ရင်နေမြင်အောင်ပါလား။ဟောသူတိုင်းသမီးမပုတ်ဘူးတော့။မသွားဘူးနဲ့သမီးပုတ်တဲ့ထဲပါဝင်ကြပြီ။သွားပါပြီနော်။ဟုတ်တယ်ဗျာဒီပွဲကလည်းဟိုကမာဥစ္စာပွဲကထင်ပါရဲ့ဗျာ။ကမာဥစ္စာပဲကတော့။ဟုတ်ပါပါဗျာ။ဟိုပွဲကလည်းကြီးကျင်ကြတာပဲ။ဟုတ်ပါပါဗျာ။ဘုန်းကြီးများပြန်တော့ဘွဲအရင်အငှားခိုင်းတာပဲ။ဟော။ ဦးမြန်ပြန်နေမွေဝဲကိုဒါကျုပ်တို့ပြန်နေမွေဝဲငန်းနေကတော့ပတ်ဆံစုထားကြပတ်ဆံပါတော့သူဘုန်းကြီးကတော့ထအပဲအလောင်းကြီးကထပတ်ဆံမပေးနိုင်ဘူးဗျာရှင်းကြပြီနော်ဟိုကျန်ရတဲ့လူကပွဲကြည့်ချင်ပတ်ဆံစုငှားကြပြီတော့ဖဲ့နေတော့တေဦးကြီးကခေါင်းဆောင်ပေါ့ဗျာဦးညင်တင်ညာနောက်ကလိုက်ပေါ့ပတ်ဆံစုရလေတို့ဘုန်းကြီးတင်းနေပြန်နေမွေမှာ ရန်ကုန်ရင်ငါတို့ကပွဲကြည့်အောင်ပွဲထည့်မယ်။ကမင်းကထည့်ဘယ်လောက်ထည့်တာလဲဘယ်နဲ့တော့တကားကြီးတွေဦးတဲ့ဆိုဘယ်လောက်ထည့်မှာတော့ဟောခင်ဗျားတို့ကပွဲထည့်မယ်ရှင်ပြီးတယ်ခက်တော့ခက်တာရပွဲထည့်မယ်ဆိုရင်ပတ်စံပိုးထည့်တယ်ခွဲမပါတဲ့ဟာကြတော့ပီကပ်ပီကနဲ့တကြက်နှစ်ကြက်မှလို့ခွာခေါ်ထားတယ်ဟောပွဲထည့်မယ်ဆိုရင်ပတ်စံကပိုးပြီးတော့ ဒါပေမဲ့ခုတည်းကပွဲစီရန်တတ်တယ်တော့ဒုက္ခကြီးကပဲတိတော်မသိဘူးပြန်တော့မဟုတ်လားပွဲစီရန်တတ်တာမှဖြစ်မှာဗျာဘယ်နဲ့တော့ဟောတက္ကသိုလ်ပွဲငါ့ဘုရားခင်ဗျားတို့အလို့ကြည့်ပွဲတရားကြီးနေအလို့ကိုလူနဲ့ကိုဖွဲ့ထားပြီပွဲငါ့ကြီးတွေရဲ့သိပြီးပွဲဘုန်းကြီးလို့ပေါ့ဘုန်းကြီးတည်တော်ခင်ဗျားတို့ပွဲခဲ့တယ်မှာကိုဒါပြင်သိပြီးပွဲဘုန်းကြီးလို့ပွဲငါ့ဘုရားတက္ကကြီးတွေ
တွေလည်းမင်းနဲ့ဆရာလေးတွေချုပ်နေလေးနောက်ကဆွေးလိုက်တာပေါ့ကောင်းလားလေဟုတ်တယ်ဘယ်ကဲဒီတော့ကတင်ရကုလေးစေနာဗရာကလျာဏီပွဲကြီးကလေကဲလိုက်ကတ်လိုက်တာမြေစာပြေးလိုက်ခြေတော်မြောက်လိုက်ရင်ကောလိုက်တင်းဆော့လိုက်နဲ့ကလာသားတွေကလည်းလက်ခေါက်တွေတရှုံမြုံနဲ့ဩဘာပြီးကြည့်နေနောက်ကလည်းကြည့်စီခွက်ကင်းတဲ့လူတွေတူတော့သူတို့ရှိကပွဲမဲ့တဲ့လူကနောက်ကဘာလာလာကြီးဆိုင်ပါမလားနောက်ကကြီးဆိုင်တော့ရှိကလူကနောက်တွန့်လိုက်ရှိကသမားကြီးရိုင်းသွားလိုက်သူတို့ရိုင်းနာရိုင်းနာရှိကတော့မဖိတ်ဘူးခွတ်ဆောင်သွားတာပေါ့ရှိမဖိတ်ပြီးခွတ်ကတော့ဆောင်းသွားရင်ပြန်တက်နေအောင်တက်မတက်နိုင်စီတီဖိတ်တော့မှအဲဒီမှာလဲထွန်းနေစီခွတ်ဆောင်သွားတယ်ဆိုတာကนิพพานเตีย5บาสุราจุตุရှိပါတယ်เนาะนิพพานဆိုရမြညာပူညာကတ်ကွတ်တော်ကိုนิพพานလို့ခေါ်တယ်
Niuna dia ngabaga, nama kami senda niuna loba de. Nama ni biawara niuna doa de. Nana pun tina mida niuna moha ichen de. Odisa gugusa niuna gabianun guban de. Wizikisa niuna gasumsha cemasha tania dipita de. Niuna bini paru. Ari niurna dia ngabaga, dia sude bukuma, dia sude cima larat dia, dia sude cima, cili kemaru ledu pi ni jawabi, dia ni teme jalumian nabati biru rekade gule badan cimbiro, kampiya si dia teno men berikani dia dia teme sale ime, oh tali biamalari beneluwa, oh niurna lawo, oh. Naga tinjau lejin lene tahu. Amiga dia time meigu. So dia time yang naga imisi do cuma mana? Macam kala apa mana beri geliga lekude di biamala. Ngadia time do macam cuma ukene. Ho biawara ni guna ka labi. Biawara ni guna ka labi. Kau ni guna suraga. Kusyume dia aku mi on luda niurna no. Kusyume dia aku mi on biang on luda niurna. Niurna dia ngapa? Hei niurna ka iyan lama luda mewir aku. Tebabaro lama we. Tebabaro lama we. Kujawara ka nisawi no. Jawara sudah mencina dari kubanari jangjaya dari jawara di bo. Tiada time yang asyik de, ini luna dah sejak yoga. Oh di kongli lekut di bengkal le tiada time ni dah surah hot niuna kalahwi. Tapi biar menemui dah leram ini dah. Tapi biar menemui anak sebida niuna mesti jauh lah. So niro niuna beret tunda deluma sihir, matunda deluma. Amang niurna suraga ni desa jang mau ayun dua ayat ema pore sebori no. Ayun dua ayat dahulu ayun dua ayat bimbing lu pola de dia mu niurna dia hatin kara dia be. Niurna dia ha. Dengkara dia sunat tapi dengkara. Oh dahle niurna le anisa bimbing be. Niurna dia le anisa, cipye be. Tak kucu desi kalle cipye be. Kucu desi kalle. Tapi nama dia kuarai cipye cie dudu bo. Nama kara ho jabara niurna ada. Nama kara minzai de, oja zai de, lama bo. Tapi nama dia pelau biar biar adun tu bo kap cipye cie dudu no. Anu tu bukan cipta cipta, kan cipta cipta dulu ada, bapa kita tu kan biawara mesin ni, ni pun ada cipta, tu le cipta le sulai dah bo, ni pun ada, kan mula sulai sesi dulu kan le cipta, tiada cah boleh ni pun ada le cipta. Tapi nama dia kuat kuat cipta cintu cipta cintan dora bo. Tapi kulusiu ni yang mazan tiada judul dan nama dekali mas. Siku kasono mesuri biar berde maya mano. Saya beni bukan lalas. Siku kasono song song dora amame. Song bimeni bukan dia ngapa mana cipta dihu. Tambora ni unaku cipta lu siun, naku aku ni de cipta ni, ni unak cipta ni, dan biro cipta dan ni cipta apa? Cipta? Oh, dah ni unak di de, mana punya maya orang nasi pulanya dole, kuga tu le malu orang adun de lu siulai de de, mana maya gayo? Mana? Tapi saya sihir, saya
ဘိုးရဲစိတ်ကဖြည်းဖြည်းသီလုံးငါမဲ့မညံရတာပေါ့မှန်ပါဗျာဒါဖြင့်လာတဲ့ဏိဗ္ဗာန်ကလည်းဖြည်းဖြည်းသီလုံးငါမဲ့မညံရတာဒါဖြင့်ဘေတရားပေါ်လာလာမလွတ်အောင်ရှိမညံရတာပဲမှန်ပါဗျာမညံရတဲ့ဆိုတော့မပေါ့နေတော့ဏိထွက်တော့မဲ့မညာရတာဒီကျုပ်တို့ကအာယုန်တက်တန်နေသူတဲ့ဖြစ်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 ရှုတာဒီအာယုန်တက်တန်နေသူရဲ့အာယုန်တက်ပြီဆိုနေမထွက်နဲ့ပြောလို့မရဘူးဗျာဒါဖြစ်ဖြစ်ရှုလို့ရှုနေတာကအာယုန်တက်နေတာဖြစ်ဖြစ်ရှုနေတာကအာယုန်တက်နေတာမဲခင်က၅ပါးရှုတဲ့မဲခင်ကငါးပါးကဒါပြန်အဲ့ဒီဖြစ်ပြတခါမြင်နိုင်မြင်နိုင်မိခင်ငါးပါးကမြင်တာလို့မှဖြစ်တဲ့မြင်တဲ့ဖြစ်ပြမြင်နိုင်မြင်တဲ့မြင်နေဆိုတော့ဟိုဘက်ကလမ်းမပေါ်မှာကားကြီးမြင်တယ်လို့မဟုတ်ဘူးနော်သိတဲ့ကပေါ်တာကိုမြင်နေလို့ဉာဏ်ဏဥဒ္ဓပါရိကထောက်ခံထားတယ်။သိတဲ့ကသိတာကိုမြင်နေလို့ယုတ်တုဓမ္မစကြာကထောက်ခံထားတယ်နော်။ဓမ္မစကြာမှာဉာဏ်ဏဥဒ္ဓပါရိလို့မပါဘူးလား။ဒါပြန်ဉာဏ်ဏဥဒ္ဓပါရိစုစီမှာဉာဏ်ဏဉာဏ်မြဲလို့နေတဲ့ဥဒ္ဓပါရိဖြစ်ပျက်ကိုမြင်ပြီးလို့မှတ်ကြရတယ်။ဒါဖြစ်ပျက်ကိုမြင်တာဒီဘယ်သူကတော့ညာကညာကညာကနော်အဲ့တော့ခင်ဗျားတို့ကဘယ်နှကြောင့်ဓာရီကျုလို့ကတတ်နေနေမြကျူစာထည့်အရုံးဆိုတော့ငါဖြစ်ရဲ့မမြင်မောင်းဟဲ့ဘယ်လိုဟဲ့နဲ့ဘယ်ဝါဟဲ့နဲ့ကိုယ့်အကူခင်ဗျားတို့ကမကြည်မနှက်ဖြစ်နေမှာဖြစ်ပြည့်စုမြင်နေစုဒီမှာမိမိစိတ်ထဲမှာပေါ်လာတာကိုမြင်တာပဲစိတ်ထဲမှာပေါ်လာတာကိုမြင်တာပဲမသားလေးကိုစိတ်ထဲကပေါ်လာရင်အဲ့ဒါလေဖြစ်ပျက်ကလေးမြင်လိုက်တာပဲဒါရှုမှမြင်မှာနော်မရှုဘဲနဲ့နေလို့တော့ဒါပြင်ကျွတ်ကမြင်စိတ်ဘောဘောဥမာကြားစိတ်ဘောဘောနာစိတ်ဘောဘောဒါအပြည့်ဟဲ့စီတွေပေါ့လောဘစိတ်ဘောဘောဒေါသစိတ်ဘောဘောမောဟစိတ်ဘောအတွင့်ဟဲ့စီတွေပေါ့ဒီဧည့်သည်ကလည်းတစ်ချိန်မှတက်ရောက်တယ်လားမောင်နှစ်ယောက်ကတော့မလာဘူးလာတိုင်းလာတိုင်းဖြည့်ပြက်ဖြည့်ပြက်လို့ရှုသွားလို့ခုနနိဗ္ဗာန်တရားတွေကလည်းလာရင်မရှုရနေဖြည့်ပြက်ဒီမရှုတော့ကိလေသာဝင်လာတယ်မှန်ပါဗျာဖြည့်ပြက်ဒီမရှုတော့ကိလေသာဝင်လာပါဗျာအဲကိလေသာဝင်လာပြီဆိုရင်တော့ခင်ဗျားတို့တရားအထုတပြီးဖို့မဉဏ်ရဖို့နှိမ့်သွားလိမ့်မယ်ဝေးသွားလိမ့်မယ်မှန်ပါဗျာကိလေသာဝင်နှိမ့်ပြီးတော့ဝေးသွားမယ်အကိလေသာမဝင်မှသာလျှင်ကျုပ်တို့မဉဏ်ကစက်ပြီးတော့ကိလေသာအကုန်သိမှာကိုဒါပြင်ကိလေသာသိဖို့အတွက်ကလည်းမဉဏ်ကြီးစက်ရမှာသိမှာဆိုတဲ့အတွက်ဘယ်တရားပဲပေါ်လာလာမလွတ်အောင်ရှုရင်မဉဏ်ရနေတာပါပဲမလွတ်အောင်ရှုနေရင်အဲ့တော့မဉဏ်ရှိနေကိလေသာလာနေသေးလားမလာဘူးသို့သော်လည်းကျုပ်တို့ကိလေသာနေတာမဟုတ်ဘူးနော်ကျုပ်တို့ထူတဲ့ကိလေသာကမနေဘူးအဲ့ဒါကိလေသာများလေဖြစ်ပျက်ရှုရာကြာလေပဲကိလေသာများလေဖြစ်ပျက်ရှုရာကြာလေပဲအဲ့ဖြစ်ပျက်ဆိုတာကိလေသာတွေကိုပယ်ဖယ်ပြီးတော့ရှားပြီးနေရတာဖြစ်ပျက်ရှုရာပဲဒါပေမဲ့အဲ့ဒီကိလေသာကပါထူရင်ထူသလောက်ကျုပ်တို့အချင်းကြာကြာရှားရမှာပေါ့ပါရင်ပါသလောက်မြန်မြန်ရှိပြီးမှာပေါ့အဲ့ကိလေသာပါဖို့လေအလွန်လူတယ်လို့မှတ်ရကိလေသာထူတယ်ဆိုတာကနေရကပါခြင်းနဲ့လူကိလေသာထူတာပဲနေရကပါခြင်းနေရကပါခြင်းနဲ့ဆိုတာကပိဋိတန်နဲ့ပြောတယ်မထင်နဲ့စားခြင်းနာတွေသွားခြင်းနာတွေလာခြင်းနာတွေဝှခြင်းနာတွေအိပ်ခြင်းနာတွေထိုင်ခြင်းနာတွေထခြင်းနာအကုန်လုံးနေရကပါနေမှာဒါပေမဲ့သူကိလေသာပေါ်တာပေါ့နေရာကပါခြင်းရေ
kile ta bo yin shi da ga ci miyamala ni la mala nga ne shi ya da ja lai da lu ne ku kile ta bo lu shi ja twa la kile ta ne yin shi ma nga myan twa ma bo ka yin di ma le anyin bwe ji tu lai da ku ga pi ta ga tu lai tu ga ma pi on an ji pi lu kain lai ne anyin bwe a le le yau twa si ga ma pi thi bu no အပြည့်ပြည့်ဒီတမ်းမြေကျွတ်တော်ရတ္ထကုတ္တညာရသွားတာပေါ့မှန်ပါဗျာတော့စီကွက်ကြီးကဟူအငိမ့်တော့ပြေကွင်းမြင်းကြီးရောက်အောင်သဲသွားရမှာမှန်ပါဗျာသို့တော့ကွင်းမြင်းကလည်းစီတော့အတော်တော်ကျူးစားပြီးသဲရမှာနော်မှန်ပါဗျာအိမ်မလေးခင်တို့ကိလေသာတွေကအများကြီးပစ္စည်းတွေများများတယ်လို့ကိလေသာရှိတယ်မှန်ပါဗျာပစ္စည်းတွေများရင်များတယ်လို့အဲ့ပစ္စည်းများတဲ့လူကပိုးပြီးတော့မဉဏ်နဲ့ဝေးရတယ်။မှန်ပါဗျာ။ပစ္စည်းများရင်ပိုးပြီးတော့မဉဏ်နဲ့ဝေးရတယ်။မှန်ပါဗျာ။အဲ့ဒီပစ္စည်းတွေကိုဉာဏ်ကစွန့်တက်ဖို့လိုတာ ਊ ။မှန်ပါဗျာ။ဉာဏ်ကဉာဏ်ကမစွန့်ရဲဒီပစ္စည်းမင်းမင်းများငါပစ္စည်းလုံနေတော့ခင်ဗျားတို့ကိလေသာချုပ်မှာပဲ။မှန်ပါဗျာ။မင်းမင်းများငါပစ္စည်းလုံနေတော့ကိလေသာသူရင်မရှုတဲ့အလုပ်ကပြီးလွယ်မှာလားကြာမှာလားကြာပါပါဘုရားကြာလေသဘောပေါက်ပြီနော်ကြာပါပါဘုရားကြည့်တော့ခင်ဗျားတို့မှာဒီပစ္စည်းတွေဟာလေခွဲကူထားမှာဖြစ်မှာကြာပါပါဘုရားညာကခွဲရမှာနော်ကြာပါပါဘုရားဘယ်လိုခွဲရမှာတော့ဆိုတော့ဒီပစ္စည်းတွေကကိုယ်အခုရှိလေတာကိုယ်ပစ္စည်းပဲပေါ့ကဲသေးသွားတော့ကုကြည့်စီဟုတ်သေးလားဟုတ်ပါပါဘုရားဒါဖြင့်သေတဲ့အချိန်ချားခဲ့ရမှလေးတော့နည်းနည်းသတိထားမှန်ပါပါဘုရားအဲ့တော့သေတဲ့အချိန်ကုနောက်ပါမယ်ထင်အဲ့ဒါဒုက္ခပြီးတော့မယ်မှန်ပါပါဘုရားဒါဒီဟာငါသေရင်ငါနောက်ပါမှမူဒါဒီဘာမှအဖို့မတန်ဘူးငါနဲ့မဆိုင်ဘူးလို့သူ့ညာနဲ့စွန့်ထားရမှာမှန်ပါပါဘုရားပစ္စည်းတွေငါနဲ့မဆိုင်ဘူးလို့ညာနဲ့အဲ့ဒါခင်ဗျားတို့လက်ကောက်တွေပရိသေနဲ့တောင်းတွေဆွေယူတွေများလောက်ကိလေသာတွေထူမှာပဲမှန်ပါဗျာလုံငန်းတွေအင်ကြီးတွေဖဏတ်တွေဓိတွေများတော့ကိလေသာကထူမှာပဲအင်းရှိတဲ့အိမ်တော်ပရိဘကပစ္စည်းတွေပက္ခဏီခွဲရောက်တွေဥတွေများရင်များတော့ကိလေသာကထူမှာပဲဒါပြန်ဒီပစ္စည်းတွေလွတ်မြောက်မှာလားဖခင်ခင်ဗျားတို့လာခြင်းလာမနော်မှန်ပါဗျာမလွတ်မှာနဲ့မပြစ်ပါနဲ့โอ้ดาริยะงาติติทุ่งน่ะงาเนี่ยနေရတာဘူးงาတည်ငါတော့တခုမှပါမှာမဟုတ်ဘူးလို့သတိထားလိုက်တော့ဒီဘုံမှာတွေ့ရမှုနေလာတာပေါ့ပစ္စည်းတွေကိုတော့မပါမှာသိတော့တွေ့ရမှုနေပါလေအခုကကျွတ်တူကကိုတော့ပါလိမ့်မယ်ချင်းပြီးဖွဲ့ရတယ်နဲ့သူ့ရတယ်နဲ့လိမ့်ရတယ်နဲ့ကောက်ရတယ်နဲ့ညာရတယ်နဲ့ဖြစ်နေကြတာအပြည့်စည်တဲ့အကြောင်းပြုဖွက်တတ်တယ်၊သိုးတတ်တယ်၊ညာတတ်တယ်၊လိမ့်တတ်တယ်၊ကောက်တတ်တယ်။မှန်ပါဗျာ။ဟုတ်ကဲ့လား။မှန်ပါဗျာ။ဒါလိမ့်တာညာတာကောက်တတ်ဖွက်တတ်ဆိုတာခင်ဗျားတို့ဘယ်ဘက်ကသားကြောင့်လဲ။ဟောမပြောဘူးဒါကြသူတို့ကြောင့်ကမပြောတော့ဘူး။တခုကတော့ပူမှာပါ။မပူဘူးလားဗျာ။တပူလည်းမကြောက်နဲ့။အဲဒီစီစီကဖြစ်ပြက်တာပဲ။မှန်ပါဗျာ။ဟိုပစ္စည်းကဖြစ်ပြီးပြက်တာကိုမယူနဲ့။ကိုယ်စိတ်တွေကစိတ်ဖြီးပြီးပြက်တာကိုယူရမှာမှန်ပါဗျာ။ဘာလို့ရုပ်တရားကအပြည့်နှီးတယ်စိတ်တရားကအပြည့်မြန်းတယ်မှန်ပါဗျာ။အဲ့တော့ရုပ်ကိုရှုရင်အပြည့်နှီးတဲ့အပြည့်ဖြစ်ပြည့်မြင်ခဲ့လိမ့်မယ်မှန်ပါဗျာ။စိတ်ကိုရှုမှအပြည့်တယ်အပြည့်မြန်းတယ်တဖြစ်ပြည့်မြန်းမြန်းမြင်လိမ့်မယ်မှန်ပါဗျာ။သဘောပေါက်ပြီနော်မှန်ပါဗျာ။ခန္ဓာပြည့်နိဗ္ဗာန်တရား၅ပါးဘလောက်ပဲလာလာလာကျင်တာဘလာပါစီတော့သူတို့လည်းဖြစ်ပြည့်မှုသူတို့ပေါ်တဲ့ကိုကဖြစ်ပြလို့ရှုလိုက်တော့အပေါင်းတည့်ပြီးမဉဏ်ရသွားတာပေါ့မှန်ပါပါဘုရားအပေါင်းတည့်လို့မဉဏ်ရသွားပါဘုရားရာသီသားကလည်းစီမဖိတ်အောင်မနေ့ကျူးစာခိုင်းနေရတာနော်မှန်ပါပါဘုရားအခင်ရတို့လည်းအင်းကြစီဖိတ်သွားမှဆိုတယ်မှန်ပါပါဘုရားစီရတော့အင်းကြမီးလေးကစီမြင်လိုက်တော့မီးလေးမြင်လေမြင်းစိတ်ပေါ်တော့ဒါကျွတ်တန်အရှုခံတရားပဲမှန်ပါပါဘုရားမြင်းစိတ်ပေါ်ရင်
အမရှိလာရင်တော့ဒီချင်းကြတော့ကိလေသာဝင်လာတော့မှာဗျာစီကဖိတ်သွားတော့မယ်မရှိရင်စီကဒါဖြင့်အိမ်ဝင်ကလေးကသတိထားအငင်းကတော့တွေးတော့မှာအငင်းကတော့အိမ်မှာအငင်းမင်းကြီးပဲနှစ်ယောက်ရှိရတယ်ဟောအများကြီးကျဲမဲမဲမြင်အငင်းမင်းကြီးမှနေတယ်ခင်ဗျာရှင်းရပြီနော်ကြည့်ဒီတော့မှသတိထားပြီးတော့ဝိရိယစိုက်ပြီးပညာနဲ့ကျွတ်တို့ကလာတဲ့နေဝနလည်းမလွတ်အောင်စီမဖိတ်အောင်ကိုယ်ကိုကျူးစားသွားလိုက်တော့အငိမ့်ပြင်းတဲ့လွန်ကန်ကြီးတော့မှစီကမဖိတ်တော့မဖိတ်တော့မဖိတ်တော့ခင်ဗျားတို့ညာကတွေ့လာမှာကနေဝနညာတက်လာမှာကိုဘာညာတက်လာမလဲဟောနိဗ္ဗာန်ညာဆိုတာကယွနယ်မုန်းနယ်ညှိငွေတယ်ကြောက်တယ်ဒါနိဗ္ဗာန်ညာအဲ့တော့ဖြည့်ပြည့်တယ်မလွတ်အောင်ရှုတော့ဖြည့်ပြည့်မှတပါးဘာမှမရှိဘူးတို့သိလိုက်တော့မုန်းလာမယ်ကြောက်လာမယ်ယွန်းလာမယ်အဲ့ဒါနိဗ္ဗာန်ညာပဲအဲ့ယွန်းလာမယ်ကြောက်လာမယ်မုန်းလာမယ်ဆိုတော့ခင်ဗျားတို့မဘာဒီလာမလို့ဆိုတော့ဥပ္ပကိလေသာ7ပါးဆိုတာလည်းဝင်လာတာတဲ့တော့ရည်လိုက်တာ7ပါးလို့ကိုယ်မှလိုက်7ပါးလုံးလာရင်မှလာပါတယ်အဲဥပ္ပကိလေသာ7ပါးကလိုက်စုအယောင်အစင်းညာပွင့်လင်း၍ချင်းချင်းပီတိငြိအေးပြီသို့သူဖြစ်ချမ်းသာတရားယုံကြည်ထုတ်ဒီဝရိယကနာခြင်းပင်တတိထင်းကတာယာပြင်းမစိတ်မပြဘဲတရားတို့ကိုညှိတွေ့ပူ၍မက်ဖို့ထူထူဝေသရီအဲ့ဒါကျွတ်လို့အဲ့ဒါယောဂီများတိမဆရာစောက်ထင်းမှာပါပါတယ်ပါရလားအယောဂီလို့ရင်အသီးမစားစားအုတ်တုတ်တော့ခပိုက်ဆောင်ထားရတော့မှာဗျာဆိုအဲ့ဒီစားအုတ်တဲ့ဆုံးတော်မူတဲ့နောက်ထပ်ဖြည့်စရာဆိုအများကြီးပေါ်နေသေးတယ်အဲ့ဒီတခါရိုက်မှထပ်ပြီးတော့ဖြည့်ပြီးပြင်းစင်းရထိုးရတော့မှာပဲတိုင်းဒီတော့မှာဩသူအတွက်ဥပကိလေသာ7ပါးပေါ်လာခဲ့ရင်တဲ့ဤနုဥများပွက်မလို့အတန်ပြီးတာတဲ့ဩပွက်မလို့အတဏ္ဏပြိတဲ့ပွက်တော့ဘုရားဘုရားတံပွက်မှမဟုတ်ဘူးဖဲနဲ့ဒီရင်တို့လက်ဖက်ချောက်ကသစ္စာတော့တို့ကောင်းမှာမလားကောင်းပါဘူးဗျာအဲဒီမှာလက်ကိဥပကိလေသာ7ပါးကသူများတို့အတွက်တရားရတော့မယ်လို့နမိတ်လက္ခဏာပြတာတဲ့ဘုရားဘုရားနမိတ်လက္ခဏာဘုရားဘုရားပြတာပြတာရတော့ရမလားဆိုတော့မရသေးဘူးအဲ့ဒါမရသေးပဲနဲ့ရတာထင်လို့အထုတဲ့ဝိရိယတွေရှော့သွားတာတည်းအထုတဲ့ဝိရိယတွေအဲရှော့သွားရင်တော့နိဗ္ဗာန်နိဗ္ဗာန်ဝေးသွားပြီလို့မှတ်လိုက်ဒါပေမဲ့ခုနအယောင်ရှင်တို့ညာနေတို့ပီတိတို့ကိုညင်းတို့စိတ်ညင်းတို့စသဖြင့်လာရင်လည်းအဲ့ဒါမင်းတို့ယဉ်နေဦးပွက်မလို့အတန်ပေးတာရှိသေးတာတဲ့မဆူသေးပါဘူးတဲ့အဲ့ဒါကြောင့်အဲ့ဒီဥပေက္ခာ7ပါးဘာလာလာသူ့ကိုလည်းဖြစ်ပြထပ်ရှိပါဦးနဲ့ဟုတ်ပါပါသူ့ကိုလည်းဖြစ်ပြထပ်ပြီးတော့ဒါမင်းနိဝရဏပေါ်ရင်လည်းကျွတ်တို့ကဖြစ်ပြနေပဲဖေရှားရမှာနော်ဥပေကိလေသာပေါ်လည်းဖြစ်ပြနေပဲဖေရှားရမှာနော်အဲ့လိုဖေရှားပြီးဥပေကိလေသာတွေကလည်းဖြစ်ပြထည့်ပန်းသွားပြီပေါ့လေအဖြစ်ပြတဲ့ဘာလဲဖြစ်ပြတဲ့တရဏမြင်ပြီးဆိုဥပတ္တနုဩဝိပတ္တနုပက္ခညာဆိုပြီးတော့ရောက်သွားပါပြီတဲ့အဲ့ဒါဝိပက္ခညာဆိုတာသင်္ခါရပက္ခညာနဲ့တဝိထီတဲ့ပဲတဲ့အပြောတာကွဲတာပါတဲ့ဒါကိစ္စအဘိကဏီပါပြီမလျှော့လိုက်ပါနဲ့ကျူးစားလိုက်ပါတဲ့မလျှော့လိုက်ပါနဲ့ကျူးစားလိုက်ပါနိဗ္ဗာန်ညာရောက်လာပြီကိုယွန်းလာပြီမုန်းလာပြီရောက်လာပြီညှိငွေလာပြီကိုဆရာပါဗျာ gain ဒါလဲယွန်းနဲ့စိတ်လဲဖြစ်ပြီးတော့ဆရာပါ
မုန်းတဲ့စီလည်းဖြစ်ပြီးတော့ကျောက်တဲ့စီလည်းဖြစ်ပြီးတော့ငင်းစိတ်ကလည်းဖြစ်ပြီးတော့ကျောက်စိတ်ကလည်းဖြစ်ပြီးတော့လူရင်းတဲ့လောဘစိတ်ကလည်းဖြစ်ပြီးတော့မကြည်နပ်တဲ့ဒေါသစိတ်ကလည်းဖြစ်ပြီးတော့မသိတဲ့မိုင်းမဲတဲ့မောဟစိတ်ကလည်းဖြစ်ပြီးတော့ဖြစ်ပါရဲ့ဗျာ။ဒါဖြင့်လာသမျှဖြစ်ပြက်အကုန်လုံးမလွတ်အောင်ရှုတော့ဖြစ်ပြက်ဒီတမ်းဒီတော့ဉာဏ်ကြီးကတက်လာတဲ့ဉာဏ်ကြီးကဉာဏ်ကြီးကတက်လာပြီဆိုရင်တော့ငါအတွေ့တော့ဖြင့်ဩအပေနဲ့ဝိလူနိဗ္ဗာန်နဲ့နိဗ္ဗာန်ပေါ့ပဲလို့ဝိမျက်ဝန်းစားဖြစ်ကြရတော့မှာပေါ့နိဗ္ဗာန်နဲ့နီးပေါ်လို့ဉာဏ်မရှိတော့ငါသဘောပေါက်ကြပြီနော်အကျွတ်တူလေတတ်နေမြကျူးစားတော့ဆရာတော်ကြီးပြောတာကလည်းနာဥဒံလေအထုတဲ့ချင်းရတွေ့အဲ့ဒါတွေနဲ့ပတ်မှုစားပြီးတော့ခင်ဗျားတို့ကျေးဇူးပြုနေတာဟုတ်ခင်ဗျားတို့တရားထိုင်လို့ကျွတ်တူလေတရားထိုင်ရတာပဲအဲခင်ဗျားတို့ကအထိုင်ငယ်လို့ကျွတ်တူမထိုင်ရင်ကျွတ်တူအပေးကြတော့မှာအဲ့တော့ကျွတ်တူလေအပေမကြရအောင်ခင်ဗျားတို့လည်းနိဗ္ဗာန်ရကြရအောင်သူ့ရာလုပ်တဲ့ငါမလုပ်ဘူးငါရာလုပ်တဲ့သူမလုပ်နဲ့ကြီးမတိုင်နဲ့နော်အဲကြီးတဲ့နေဒေဦးနဲ့ဤလိုက်မယ်နိဗ္ဗာန်နဲ့ဝေးသွားလိုက်မယ်ကိုယ်အလို့ကိုလို့ရမှာအတ္တဟိအတ္တနာထုတ်ဘုရားကကိုအထုတဲ့တရားသီးစားလင်းကိုယ့်ရဲ့ကိုယ့်ကိုယ်ရအားထားရပါလို့ဘုရားကအဆုံးမပြည့်တယ်နော်ဒါလည်းအာကုတ္တမရဘူးသမီးလည်းအာကုရလို့မရဘူးလင်းလည်းအာကုလို့မရဘူးကုအထုတဲ့ဖြစ်ပျက်ကဒါလည်းကုအာကုလို့ရမှာခင်ဗျာသာအာကုလို့သာအာကုလို့သာနဲ့ခင်ဗျားတို့ကငေးမျောပြီးတော့ဒီသားလေးနဲ့နေလိုက်ရင်ပြိဿမဆက်သွားတာဘူးဟုတ်ကုအထုတဲ့တရားဆိုတာကုတဏ္ဏပေါ်တဲ့တည်းမှာကုဖြစ်ပျက်လို့ရှိရင်အဲ့ဒါကုအာကုရတဲ့ဓမ္မပဲကိုယ်တဏ္ဏဗောဓေတရားကိုကိုကဖြစ်ပြည့်လို့ရှိရင်ကိုအာကုရမယ်တရားအာကုရမယ်တရားသိပြီနော်ဖြစ်ပြည့်လို့ရှိတဲ့တရားစီအာကုမရရားဒါပဲသမီးရဲ့လင်မဲမယားပဲရွှေပဲငွေပဲလို့သိနေတဲ့တရားစီဒုက္ခအောင်မလီဒုက္ခပြိမဲ့တရားဒုက္ခပြိမဲ့တရားသူတို့ဒုက္ခတော့ပြီးမှာပဲအဆုံးတည့်ရင်တော့ဒုက္ခမပြည့်မဉဏ်ရမှာနော်အဲ့လိုဒီသာစိတ်ဒီသမီးစိတ်ဒီလင်းစိတ်ဒီမယားစိတ်ဒီဆိုတာကတော့နာမည်အဖြစ်နဲ့ကွဲတဲ့သဘောကဖြစ်ပြပဲကူသဘောကဒါဖြင့်ဘာပြောပြောနာမည်ဒီဘလောက်ပဲများများသဘောပြောလို့ဖြစ်ပြတခုတည်းပဲဒါဖြင့်မလူအောင်ရှိတတ်ဖို့လူတယ်မလူအောင်ရှုတတ်ဖို့လူရဲ့အဲမလူအောင်ရှုတတ်လို့ရှုမယ်ဆိုရင်တဲ့မဉဏ်ဖူဉဏ်ကန့်ကွက်တဲ့တရားသီးဖြင့်လင်းမဉဏ်ဖူဉဏ်ကိုနှီးအောင်လုပ်ပလိုက်မှာပါရှုတတ်ရင်လေမရှုရင်တော့သူတို့ကဝေးအောင်လုပ်မှာမရှုရင်သူတို့ကဘုသူနဲ့ဝေးမှာတော့နိဗ္ဗာန်နဲ့ဝေးတော့မှာဒါပြန်ဘာပဲပို့ဖို့မလူအောင်ရှူအောင်မနော်ပြတော့မလူအောင်ရှူတဲ့ဆိုတာကတရားထိုင်လို့တော့လည်းခဲတော့ရှူကြပါလေဒါကျွတ်တူကမရှူလို့မဆိုပါဘူးဟိုတရားဖြုတ်လိုက်တဲ့အချိန်ရရှူရလွတ်သွားတယ်တဏှာကြီးရှိပြီငါတရားဖြုတ်တော့မယ်ဟောဖြုတ်လိုက်တော့တရားကတော့မရှူတော့ဘူးထကျင်တာဒီပါလာပြီထတာဒီပါလာပြီသွားတာဒီပါလာပြီပြောတာဆိုတာဒီပါလာပြီဓာရီကလည်းသင်္ခါရတရားကြီးပဲဓာရီကလည်းသင်္ခါရတရားကြီးပဲသူတို့လည်းအိဋ္ဌဆာဘောသူတို့လည်းသင်္ခါရတရားကြီးပဲဒါပေမဲ့အိဋ္ဌဆာတွေ့လို့မှအိဋ္ဌဆာလို့မသိရင်ခင်ဗျားတို့ကအိဋ္ဌဆာဖြစ်သွားတော့ဒုက္ခပြီးတော့မှာအဲ့ဒါကြောင့်အိဋ္ဌဆာမှတဲ့အတွက်ဘာပဲဖြစ်ဖြစ်တရားတဏှာကြီးထိုင်လို့ပြီးတယ်လို့မဟုတ်ဘဲနဲ့ကိုအလုတ်ဒီအကိုင်းနေလုံရင်မတက်လဲအဲအာယုံထွားရတက်လို့စိတ်တီကပေါ်တိုင်းဖြစ်ပြဲဆိုတာလေးနဲ့အလုတ်လုပေးပါဖြစ်ပြဲရှိရင်မတက်နဲ့အလုတ်လုပါ
Apa sih biasa macam ni? Kenapa lalu lalu sih? Negeri ngah Thai ni rumah le, apa sih ni? Lalu lalu dia sih ni apa sih sura? Apa sih cinta tu rabo? Apa sih cinta tu kiri dah walu? Ayah, oh, ramai yang haru, lulu ni dah garo, Thai nuno sura sura. Sura bilu dia apa sih dia sih mah sura lulu ni dah bu. Dia apa dia sih mah? Masih ada luni deh. Masih yang kiri daga buma aman boleh ya? Masih yang kiri daga wang buma ga aman ke? Kawan Thailand ni siapa? Siapa garo? Tak kenal lo siapa ni jalo? Bawa buiwan siapa lo? Tuare lade siapa? Masih dia tu dri biara. Oh, ini tahu dong le siapa? Ma bersili tahu dong le siapa? Kunci ada dong le? Dia masih dosa guna saja le guna mahve. Sili tak jual sili, tak mahve. Dia masih dosa sih insubira, no. Turut eli hima masih ya masih lu masih wanir, sih ya masih melu bau. Oh sili tak jual tak jual apa juga sih bo. Guna saja apa juga sih bo. Ia tak jual tak jual apa juga sih bo. ยี่ต้องยี่ต้องนี่ต้องพิเศษชิบบ่เลเฟซ่าเย็นเลเฟซ่าเย็นนะพิเศษชิบบ่เลเฟซ์ไหนเลเฟซ่าเดี๋ยวซาร่าพิเศษชิบบ่มีลีบุยเย็นบุยเย็นนะพิเศษชิบบ่กุญย์ลาเฮสุสุเอปุ่นเลยพิเศษชิบเลยอุ้มบ่แกพิเศษเนี่ยไม่รู้อมก็อุ้มดีอะมาเว่ตบบ่บ่บีเนาะ Eri dalam kili tadi pa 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 pa, ini dia kili tadi piang nama. Kau ni bangun kili tadi phone ni lu. Ni bangun? Eh kili tadi phone lu jodoh, mami aku. Si dua si ni dah mami lu, mami aku. Si ni apa no? Tapi hari siro si bayar memiha yang nak kili dari kawan lara tu kapi umah. Eh raja nafsu mi segar dalam ni cule mesu yang pih. Yata penata kayu piaga koro cita ru cita mirur. Minuman niarai ma pibya suja ba. Niarai ma. Dan nafsu mi sih beli dah be. Ayah mah pih bersih dah, mah pasi ni. Pih ayam tu ayat dah dan pih bersih dah, pih bersih bo. Kalau di luar mak, dah pih bersih kili tadi, ba bro. Kili dah jauh ni senjara, pih bersih bersih lo. Siaga bersih dah no? Bersih dah kan bersih dah mahu? Siaga. Kalau rumah si biar mieni juga, meminora. Memin musuh juga, edikili dari juga. Siubamia rumah. Pecah belai do. Turu le mesiru, busulai do ma. Tiga sihir ni banyi tua belai mila ya dora. Tiga sihir ni banyi nyangga tua biro, mila ya dora. Mila do ma ni bana mereka dah aramna bisi na bisi ora. Nibbanam palata aramna bisi na bisi ore. Nibbanam bisukanata aramna bisi na bisi ho su biro. Megin shibale piyo. Menyang, punyang bisukananya piyo. Mahadodava tidwara vere. Mahadodava? Tidwara vere. Dire divaya pijori dula vere. Mahadodava nida pijori? Yaya ma pibya melu on shuta bi. Yaya ma pibya melu on. Kainga san kuya tadana go achume yungji do. Tu tadana ra twesya shi de lo yungji la bi. Eh loba dhoda mohari pshito le gilwe la dhe. Dhoda bandi lo menyan yara poku lekana vyo ni da. Eh, doa-doa mohari, pido-pida, beri tu tu, dedi ne wisi kisah rapi udah,
လူဒုသကမပင်နိုင်ဘူးလောဘကလည်းမပင်နိုင်ပါဘူးတဝိသိကိစ္စလေးဘက်တစ်ဘက်နဲ့ကုန်းသွားတာဘူးဒါဖြင့်အဲ့ဒီအားဒီလာတော့လေဖြည့်ပြည့်နဲ့ပဲရှင်းလိုက်ရမှာပဲတဲ့လောဘလာလဲဒုသလာလဲအဲ့ဒါကုသသနာကိုအကျိုးမဲ့ယုံကြည်တယ်တဲ့လောဘဒေါသမောဟတွေကိုယ့်အကူဖြစ်လေပြည်တယ်လူများလာပြောလေပြည်လို့တဲ့အဲငါးပါးသီလကိုလည်းအသက်ပြီးလို့စောင့်သွားပါပြီတဲ့ငါးပါးသီလကိုလည်းအသက်ပြီးပြီးတော့အဲသီလမပြည့်အောင်အလုပ်ဒီအကန်ဒီလုပ်တဲ့ချိန်မှာလည်းနမကြီးသည်နွားလေးကြီးမျက်စားတယ်လို့တဲ့နမကြီးသည်နွားလေးကြီးပြီးတော့မျက်စားတယ်လို့တဲ့လောဘနဲ့ဇီလဲထွက်အောင်ပါပဲဒေါသနဲ့ကလေးလဲငေါ့ချင်ငေါ့လဲအောင်ပါပဲမှန်ပါဗျာမောဟနဲ့နင်းတို့ခက်ပါပြီလို့မှန်ကြီးမှန်လဲအောင်ပါပဲမှန်ပါဗျာသို့တော်တဲ့သူကဖြစ်ကျွတူတဲ့အတွက်ဖြစ်ပြပြန်ရှုလိုက်တာပဲတဲ့မှန်ပါဗျာဒါပြန်သောတာပန်လက္ခဏာ9ချက်မှန်ပါဗျာလိုက်ဆိုကြဖြစ်ကျွတူလေးရဖြစ်ပြရှုကဖြစ်ပြရှုကသုသာသနာတာထွက်စေရာရှိဤလူပြီးဤလူပြီးဤပြီးသိက္ခာဤသိက္ခာတောင့်ဘုံမှာကတောင့်ဘုံမှာကမောတအမိမောတအမိမြစ္စာပြီးသူမြစ္စာပြီးသူနာတိတရားနာတိတရားမပြအာယုံမပြအာယုံသရထုံငါသရထုံငါပီတိဖြာလျက်ဝန်းသာမဆုံးယောမေဆုံးကယောမေဆုံးကသူဖြစ်ပွားသည်မတ္တာကြမတ္တာကသောတာပန်လက္ခဏာသောတာပန်လက္ခဏာခုနှစ်ဖြာတိဤဖြစ်ပြတိမတုရဒီအင်္ဂါလက္ခဏာခင်ဗျားတို့မှာပေါ်လာမယ်တဲ့ပေါ်လာပြီဆိုရင်ဘေးရင်လည်းမမီးပါနဲ့လက်တို့လည်းမတုပါနဲ့တော့ငါမဟာသောတာပန်တီးပြီဒီလက္ခဏာခုနှစ်ခုပေါ်လာရင်မပေါ်သေးဘူးဆိုရင်တော့ငါကြိုးစားဖို့ကြံသေးတယ်ကြိုးစားဖို့ကြံသေးတယ်ဒါဖြင့်လက္ခဏာပေါ်လည်းမကြိုးစားရဘူးလားမဟုတ်ဘူးကြိုးတော့ကြိုးစားရမှာပဲဝိရိယစိုက်တဲ့နဲ့ဝိရိယရော့သွားတာကွာသွားတာပေါ့ကြိုးတော့ကြိုးစားရမှာသတ္တမန်ဒီတော့ဒိဋ္ဌိနဲ့ဝိသိကိစ္ဆာရာပဲလို့အပေလေးပါးတကားတာပေးသေးတာဟုတ်ကျန်းနဲ့တို့သားတွေကမတူတဆလာဥမကြောက်ရတယ်။အမှန်ပါပါ။အဲဒီတော့မှပြန်ပြဖြစ်ပြပြန်ရှုလိုက်တော့မှခုနပြောလို့ဖြစ်ပြမြင်ဖြစ်ပြမှုဖြစ်ပြလဲဆုံးသွားရော။အလွန်ကျန်းတဲ့တို့သားတွေကပေတဲ့သက္ကရာကံဆိုဒုတိယနိဗ္ဗာန်ရသွားပြန်ရော။အမှန်ပါပါ။ဒုတိယနိဗ္ဗာန်ရသွားပြန်ရော။ဒုတိယနိဗ္ဗာန်ရသွားပြန်တော့လေခင်ဗျားတို့မှကာမတုတ္တိခုနှစ်ခုအာယုံကိုလူရင်နဲ့လေနဲ့မရနဲ့နေကျင်တာတွေ၊သားနဲ့သမီးနဲ့ပြောကျင်တာတွေ၊စီးပွားဥစ္စာတွေရရင်ပြုတ်မြင်တာတွေဒါတွေလာအောင်ပါဘူး။ဒါပြန်ကာမသီခုနှစ်ပုံအာယုံကိုပယ်နိုင်ဖို့အတွက်ထပ်ပြီးဖြစ်ပြရှိအောင်ပါ။ဖြစ်ပြရှိလို့ဖြစ်ပြမြင်ဖြစ်ပြမှုဖြစ်ပြလဲဆုံးလိုက်ပါရော။နတ်ပြည်၆ထပ်ကအာယုံနေ၊လူပုံကအာယုံနေခုနှစ်ပုံပေါ့။ငါမလူချင်းတော့ဘူးတဲ့ငါနဲ့မဆိုင်တော့ဘူးဝိသကသတိကြီးဓမ္မဒေနံနဲ့တွေ့တုံပြောတဲ့အကျော်လီပြန်ကြည့်လိုက်ပေါ့အနာဂတ်တတ္တိယနိဗ္ဗာန်ရတာကိုအနာဂတ်တော့တတ္တိယနိဗ္ဗာန်အဲတတ္တိယနိဗ္ဗာန်ဆိုဘဝတဏဆိုတဲ့ပြမာလေးတွေဖြစ်ရကောင်းမလားလို့လရတ်တဲ့ဓမ္မပြည့်စွာရကောင်းမလားဆိုရဘဝတဏကလာမေသတ္တနာဆိုရဘေတနာပြည့်ပြီးချမ်းသာငူပေးမှာလားဆင်းရဲမှာလားခိုင်တခါဖြစ်ပြီးတော့ကြိုးစားလို့ဖြစ်ပြရှိကြပါဦးနဲ့အနာဂတ်ဒီတောင်ဖြစ်ပြကကြိုးအောင်အဲဖြစ်ပြကရှိတော့ဖြစ်ပြမြင်ဖြစ်ပြမှုဖြစ်ပြလက်ဆုံးသွားတော့မဲလီတံပူလီတံရအာသောတရားလေးပါးပုံသွားပြီးခန့်သွားပြီးပျောက်သွားပြီးပေါ့ဒါပြန်အာသောလေးပါးကုံရစီတခြားလားနိဗ္ဗာန်လားနိဗ္ဗာန်
မသိရင်ရတဲ့အနိဒာမောသဥပါတိနိဗ္ဗာန်ကိုရပြီလို့ဝေမျှောက်လိုက်ဆိုတဏိကြတော့ဤတဲ့နေရာမှာလားခန္ဓာဝင်ချရမှာလားခန္ဓာဝင်ချတော့အနုပါတိစေနိဗ္ဗာန်ခန္ဓာမရှိဘဲနဲ့ငိမ့်နဲ့ဤတဲ့နိဗ္ဗာန်ဖြင့်ဤကံမှုရရတော့မယ်လို့မရရအောင်ကြိုးစားကြလို့အလုစင်တရားဒီမြတ်နဲ့နားကြအောင်သူ